ီတို့ရေရမူဝါဒတွေမှာပေါ့ဘီရိုကရေစီရဲ့အခန်းကဏ္ဍကဘလောက်အရေးကြီးတယ်လဲပြီးတော့သူဟာဒီဘလို့ပါဝင်ပတ်သက်တယ်လဲဆိုတာကိုစပြီးတော့သိကြပါလေဆရာပြောရမယ်ဆိုတော့ဘီရိုကရေစီရဲ့ဟိုရန်တရနိုင်ငံတနိုင်ငံပေါ့နော်နိုင်ငံတနိုင်ငံမှာဘီရိုကရေစီကအင်မတန်မှအရေးကြီးပါတယ်ဟုတ်နော်ဟိုဟိုသိတဲ့အတိုင်းပထမပိုင်းမှာပြောခဲ့တဲ့အတိုင်းပဲဟိုဖူကူယာမားတို့ဟာတင်တန်တို့ဆိုရင်သူတို့ state builder လို့လည်းခေါ်တယ်ပေါ့နော်သူတို့ကအာ process ဖူကူယာမားဆိုတဲ့သူရေးခဲ့တယ်ဒီဟိုကနေပတ်သက်လို့ Iraq နိုင်ငံနဲ့ပတ်သက်လို့နော်ဒီနောက်ပိုင်းမှာ state yes first နော်နိုင်ငံ state ဖြစ်ဖို့อ่ะ state ဆိုတာ state ကနိုင်ငံတော်အနေနဲ့ function သူ့ရဲ့တာဝန်လုပ်ငန်းတာဝန်တွေရှိတယ်။အဲ့ဒီတာဝန်တွေကိုအဓိကထမ်းဆောင်ရမယ့်တာဝန်တွေကိုလုပ်ပေးနိုင်တာဘူးလဲဆိုတော့ bureaucracy ပဲလုပ်ပေးနိုင်တယ်။ပေါ့နော်အဲ့ bureaucracy ရဲ့ရန်တရာအင်မတန်မှအရေးကြီးတယ်။ကြံနေပေါ့နော်ဟိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းမြန်မာနိုင်ငံရဲ့ဆရာတို့နိုင်ငံရဲ့တမ္ပေါ်ရာဇဝတ်မှာကြီးခဲ့မယ်ဆို88ကနေပြီးတော့ဟို2010အထိကိုဒါဘာပဲရှိတယ်ဆိုတော့နော်စစ်ဆိုးကဥဆောင်တဲ့ bureaucracy ပဲရှိတဲ့တော့ပဲဖြစ်နေဟုတ်တယ်မလားကျန်တဲ့မန္တိုင်နေရာမန္တိုင်300လို့ပြောပြမယ်လို့နော်လွတ်တော်ဆိုတဲ့မန္တိုင်နေမရှိဟောသူရဲ့ဒီဒီဟိုကပြောရမယ့်အရာဆိုဒါပဲလို့ဟောနော်စေဆိုးကအောက်မှာဒီဟိုကဘီရိုကရေစီဟိုကဆက်ပြီးတော့လေဖတ်နေကြတယ်ဘောနော်ဒါကြောင့်မဲ့သူတို့တွေရာ state builder တွေရာမြန်တော့အပြင်ဘီရိုကရေစီကိုပို့ပြီးတော့ဟိုကဖြစ်ကြတယ်ဦးစားပေးပြီးတော့ပြောတာလည်းရှိတယ်ဒါကလည်းတော့အကုန်လုံးမှန်တယ်လို့တော့မဟုတ်ဘူးဘီရိုကရေစီတစ်ခုထဲမှာပဲဒီဥပမာပြောရမယ်ဆိုလို့ရှိရင်တရုတ်လည်းလိုပဲဆိုတော့ပေါ့နော်သူတို့မှာဘီရိုကရေစီကပဲ state ကပဲဒီဟိုကပဲ party state ပေါ့ state လို့ပြောတဲ့ခါမှာသူတို့လွတ်တော်လို့ပါလို့ဆိုတော့ဒီကဒါတရားအလုံးက rubber stamp လို့ခေါ်လို့လည်းရတယ်ပေါ့နော်ဒါမှမဟုတ်သူတို့ပြောတော့ဖြစ်မသွားဘူးနိုင်ငံဘာပဲပြော functioning ဖြစ်တဲ့ဘီရိုကရေစီမှာလှုပ်တည်လေပတ်နေတဲ့ရန်တရားကလေပတ်နိုင်အထူးသဖြင့်တော့ဒီဟိုအရင်ကိုပေါ့ပြောရမယ်အလွယ်ပြောရမယ်ဆိုတော့လူစိုးတခုတွေကိုဟုတ်ကဲ့နော်နှိမ့်နေနိုင်တယ်တရားတရားအတိုင်းအတာတခုဒီတရားဥပဒေစိုးမိုးကြီးလုံနိုင်တဲ့အတွက်တို့တို့ကပို့ပြီးတော့အရေးကြီးတယ်လို့တချို့ကပြောကြတယ်ဟုတ်ကဲ့ဟောဒီမိုကရေစီလို့အမြင်ခံလာပြင်လို့အာဖရိကတက်ကနိုင်ငံတွေမှာဆိုလို့ရှိရင်ပိုဂိုဟာရမ်လို့ပါလို့အဲ့ဒါဆိုလို့ရှိရင်ဒါလူရဲ့ခုနဆရာရေးထားတဲ့ governance ဆောင်ပါပေါ့မှာလည်းပါတယ်ပေါ့နော်အဲ့တော့ stateless first ဆိုတို့ဒီလိုတော့မှပြောကြတယ်ဆိုဘီရိုကရေစီရတရားအမှန်တမ်းဟုတ်ကဲ့နိုင်ငံတနေငံအတွက်အရေးကြီးပါပဲဟုတ်ကဲ့အဲ့ဆိုရင်ဆရာကျွန်တော်တို့ဒီမြန်မာပြည်နဲ့ပတ်သက်ပြီးတော့ဆရာရဲ့မှတ်ချက်ကိုလိုချင်ပါတယ်အဲ့တော့ဘီရိုကရေစီနဲ့ပတ်သက်ပြီးတော့ကျွန်တော်ကအပိုင်းနှစ်ပိုင်းခွဲလိုက်ချင်ပါတယ်အဲ့လောက်ပေါင်းဆိုတော့ဒီ S နှလုံးလို့ပြောပြရအောင်ပေါ့ဥမာနံပါတ်1ကတော့ size ပေါ့အဲ့ဘီရိုကရေစီရဲ့အရွယ်စားအခုလက်ရှိရှိနေတဲ့အနေအထားနဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့ဟာဒီမိုကရေစီအတင်ကူးပြောင်းရေးကိုတွားနေတယ်ဒီပေါ်မှာဆရာရဲ့မှတ်ချက်ကိုလိုချင်ပါတယ်နောက်တစ်ခုကတော့ strength ပေါ့အထူးသဖြင့်ရတော့ပါဒီဒီဘီရိုကရေစီကဘယ်လောက်ထိဒီအားကောင်းတန်မာမှုရှိတယ်လဲအထူးသဖြင့်ဒီဒီမိုကရေစီကိုတွားရလမ်းမှာဘယ်လိုကြံ့ခိုင်တန်မာမှုမျိုးပုံမှန်မှာရှိနေတယ်လဲဆိုတဲ့အနေအထားကိုဆရာမှတ်ချက်ပေးစီချင်ပါတယ်ဆရာဟိုကိုဆရာမင်းသိမေးရဲ့မိကုန်းကိုပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ तू က scope နဲ့ strength နဲ့ကိုသိကြတယ်ဆိုတော့เนาะဒီဟိုကတော့ပြောရတဲ့အရာဆိုတော့ scope ကဘယ်လောက်ထိအဲ့ဒါကတော့မောဆရာအမြင်ကတော့ထင်သေးတယ်အခုဌာနဆိုင်ရာတွေကိုတွားကြည့်တဲ့အခါမှာလေဆရာတို့နိုင်ငံရဲ့ဘီရိုကရေစီကတိတ်အကြီးမို့တိုးတက်ကသာကြီးနေရပေါ့နော်ဟုတ်ကဲ့တက်ခဲဆိုင်ကသာကြီးနေရကျန်တဲ့ဒီဘွားတွေကမကြီးသေးဘူးပေါ့နော်ဒါတော့မှတက်တော့မှတက်မတော့ဘိုင်းတောင်မှဟုတ်ဒီဖွဲ့စည်းပုံကအပြည့်မရှိဘူးလို့ပါလို့အဲ့လိုမျိုးကြားနေရတယ်ပေါ့နော်ခုဆိုတော့ဒါတော့ဟိုပါပေါ့အတိအကျဟိုလည်းတော့ကိန်းကဏ္ဍနဲ့တော့ဆရာသိတာမဟုတ်ဘူးပေါ့အဲ့တော့ဘာရေးကြီးတယ်ခုနပြောတဲ့ scope နဲ့ strength နဲ့ပေါ့ဗာဗာရိုဆယ်လုံးနိုင်ငံရဲ့ဘီရိုကရေစီက scope ပါကျဲတယ်လို့ပြောရမှာဘာလို့မဆလာရဲ့အမွေကိုခံခဲ့ရတယ်ဟုတ်ကဲ့အဲမဆလာဆိုတဲ့အခါမှာအလုံးကအရာရာပါလဲဆိုတော့ everything belong to state လို့ပြောကြတယ်နိုင်ငံတော်ကနိုင်ငံတော်ကအကုန်လုံးပဲနိုင်ငံတော်ကဆရာတို့ရဲ့စာဝတ်နေလူမျိုးရောဆရာတို့ရဲ့ဘဝလေးကိုချင်းအောင်နဲ့တောင်မှဝင်တယ်ဟုတ်ပါနော်ချင်းအောင်နဲ့ဝင်တယ်ဆိုတော့ဟိုသူက scope ကကြီးတယ်ဒါမှမဟုတ်တကယ်တမ်းဝင်နိုင်လားဆိုတော့တကယ်တမ်းမဝင်နိုင်ဘူးအရေးဟိုပဲကြည့်ပေါ့ခုဖြစ်နေတဲ့ပြဿနာတွေတရားဥပဒေစိုးမိုးရေးပြဿနာတွေပါဟုတ်ကဲ့ကျော်ရရောက်သွားပေါ့နော်ကြိုက်တာလို့ရနေရပဲသဘောပေါက်လားဟိုပါပေါ့နော်ဘသူကတကယ်တမ်းသာဘိန်းချက်နေမယ်ဘာချက်နေမယ်ရက်ချက်နေမယ်ဆိုရင်ဒါတွေကိုတကယ်တမ်းဖော်ထုတ်နိုင်မှာမလွယ်ဘူးဟုတ်ကဲ့သူ့ရဲ့ strength အနေနဲ့ကမကောင်းသေးဘူးလို့ဟုတ်ကဲ့ထင်တယ်တကယ်တမ်းနိုင်ငံလုံးနော်လွှမ်းခြုံနိုင်ရမယ်ဆိုတော့အင်းဟာအဲ့ဒါမရှိသေးဘူး scope ကသာချဲ့ရင်ဟိုလောက်ထားမယ်ချဲ့တာပေါ့နော်ဟုတ်ကဲ့ scope ကတော့ဒါလည်းဒါအမွေပေါ့နော်ဒီ socialist မြန်မာ socialist လမ်းစဉ်ပါတီအစိုးရရဲ့
ဒါအငွေကိုဆက်ပြီးတော့ခံရတယ်ဆက်ခံတဲ့ခါမှာ scope ကကျဲ့နေလို့ဖြစ်တယ်ဒါကိုလည်းပြန်ပြီးတော့ privatization လို့เนาะအစိုးရပြုပြင်ပြောင်းလဲမူဝါဒဆိုင်ရာပြုပြင်ပြောင်းလဲ institutional reform နဲ့ policy reform နဲ့ပြန်ပြီးတော့သူ site ကိုဒီဟိုဟာဖြစ်ဖို့ပေါ့အငွေဝင်ကြဖြစ်ဖို့ပြန်ပြီးတော့စူးစမ်းနေတယ်ပေါ့เนาะအဲ့ဒါတော့နေတချို့နေရာတွေမှာဒါအတိအကျမှာလူဝင်ရနေတချို့နေရာတွေမှာတော့လေခုများနေဟိုဟာမဖြစ်ဘူးဖြစ်နေ balance မညီဘူးဟန်ချက်မညီဘူးလို့ပြောခဲ့တယ်ပေါ့เนาะနောက်တစ်ခုကတော့ထင်တာကဦးနာမေးတဲ့မျိုးတွေမှာစွမ်းဆောင်နေတဲ့ပတ်သက်လို့ capacity နဲ့လည်းဟိုဟာသက်ဆိုင်နေပေါ့เนาะ capacity အဲ့တော့ပြောမယ်ဆိုတော့အခုကဘယ်လောက်ထိဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်ကိုဦးနာပြောတယ်ဒီမိုကရေစီအသွင်ကူးပြောင်းရေးမှာစီးပွားရေးပုံမှန်တူတယ်ဘယ်လောက်အရေးကြီးလဲနော်ဒီဟာလေးကိုပါတီစုံစနစ်မှာနော်ဆရာတို့ဒီဟာလေးဒီကဲဝူရွေးကောက်တင်မြောက်တဲ့အစိုးရတွေကအပြည်သူတွေရဲ့ဒီဟာလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ရမယ်စောင့်ဝင်နေလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ရမယ်အဲ့လိုဖြည့်ဆည်းပေးနိုင်ဖို့အတွက်ကလည်းတကယ်တော့ဘယ်သူမှမတည်နေလဲဆိုတော့ဘယ်လိုပဲစီရန်ရရဲ့နော် policy making နေရောဒီပုံမူဝါဒချမှတ်တဲ့နေရာမှာမူဝါဒအကောင့်ထည့်ဖို့လေးနေရာမှာအင်မတန်မအရေးကြီးတယ်ပေါ့အဲ့တော့ capacity တင်လက်ပြောရင်တော့အားလုံးသိကြတယ်ဒါပေမဲ့ capacity နည်းတယ်လို့ပြောကြတော့ဒါလည်းတစ်ခုတော့ရှိပါလေဦးနော်အဲ့တော့ပထမဘယ်ကပြောတဲ့ခါနဲ့လည်းနည်းနည်းပြန်ဆက်ချင်တာပေါ့နော် precondition ပေါ့ဆိုတော့အဲ့တော့ bureaucracy ရန်ရရဲ့ဂျန်တဲ့နိုင်ငံတွေမှာဟောတောင်ကိုရီးယားလိုတရုတ်တို့ပေါ့နော်ဒါလားနမူနာပြောရမယ်ဆိုလို့ရှိရင်ဒီနိုင်ငံတွေမှာဟောသူတို့တိုးတက်သွားတယ်ဆိုတဲ့နိုင်ငံတွေမှာဟောငကိုတွေကရှိလို့လားဟုတ်ဘယူရိုကရေစီက strong ဖြစ်နေလို့เนาะအင်အားကောင်းနေလို့သူတို့ကမျိုးတိုးတက်သွားမှာမဟုတ်ဘူးဟုတ်ဟုတ်ဒီဟိုဟာလေးတော့ဆောက်တဲ့မှာပဲဒီဟိုဟာလေးမာရေးခဲ့တယ်ဖူဖူရမောက်သူတို့ရေးခဲ့တိုင်းရှင်းပြတယ်ဟာတင်တန်သူတို့ရေးဟိုဟာရေးကြတယ်ကိုရီးယားနဲ့เนาะဘော့ဆွာနာနဲ့တိုင်းရှင်းပြတယ်အဲ့တို့ကိုရီးယားနဲ့တောင်ကိုရီးယားနဲ့ပါကစ္စတန်နဲ့အဲ့တော့တောင်ကိုရီးယားဝန်တန်းပါကစ္စတန်မှာတင်တန်းသွားတက်ရတယ်။နှစ်20 30ကျော်တဲ့အခါမှာနှစ်20တော့ဘယ်သူကတော့ကိုသူရှိပြန်တက်ရတယ်။နော်ဟုတ်ကွာရတယ်။အဲ့တော့အမဖိလစ်ပိုင်အောင်သွားတက်ရတယ်။အဲ့ဘာကြောင့်လဲဆီ။ဟမ်ဘာကြောင့်ပြောလဲတင်။အေးဘာကြောင့်လဲဘာကြောင့်လဲဆိုတော့ဒါကဘာလဲဆိုတော့အဲ့မှာသူတို့ရဲ့ဒီဟိုဟာတွေကကောင်းဆောင်နေရ။နော်ဒီတိုတောင်းတဲ့အချိန်ကာလအတွင်းမှာပဲဒီဘယူရိုကရေစီကြီးကိုနော်ဘာဖြစ်သွားလဲခေါင်းဗျံတရားကြီးကိုပြုတ်ပြင်เนาะပြုတ်ပြင်ပြောင်းလဲသွားနိုင်တယ်ပေါ့အဲ့တော့ဘာကြောင့်လဲလို့ခုနမေးတယ်မင်းကိုပြောရရင်တော့အရေးကြီးတဲ့အချက်တစ်ခုရှိတယ်ဟုတ်အဲ့ဒါပါလို့ဆိုတော့เนาะဆရာတို့ meritocracy ဟုတ်โอเค meritocracy ကိုတွားပြီးတော့တွေ့ရတယ်เนาะ merit เนาะ meritocracy ကိုတားလို့လုံရည်ကိုင်ရည်ရှိတဲ့လူတွေကိုလူမှန်နေရာမှာမှာเนาะနေရာမှာထားရခဲ့เนาะပြောမှာဆိုဘူးဘာပြီးတဖြည်းဖြည်းနဲ့ပါလို့ပါဆိုဒီ bureaucracy ရန်နေရာတွေမှာtechnocrat ဒီဟာလို့ပြောတာဖြစ်ကြတယ်ဟုတ်ထဲ့ကြတယ်เนาะဟုတ်ဆိုတော့အရင်တော့မရှိဘူးเนาะအရင်တော့လောကမရှိဘူးအရန်ကုန်တယ်တရုတ်ပြည်မှာဆိုလို့ရှိရင်တရုတ်ကိုပဲเนาะဆရာမင်းတရားတရုတ်ကိုခဏခဏပြောဟုတ်ကဲ့တရုတ်ကိုပဲပြန်ညွှန်အောင်မယ်ဆိုရင်ဆရာတို့ဒီဟို vocal ရေးတဲ့ quan vocal ရေးတဲ့ဒီတေချောက်ပင်ရဲ့အထုပ်ပတ်ဒီစာချုပ်ကိုစာအုပ်ထဲမှာဖတ်ကြည့်ပါเนาะအဲ့စာအုပ်ထဲမှာဆိုလို့ရှိရင်ဒီတေချောက်ပင်ညာတော့လူအင်အားကိုမေးတယ်เนาะဘွေးရပင်ညာရှိတယ်ဟုတ်အဲ့88နှစ်လောက်ပါပြောပြမှာရင်းချင်းဘူးဒေါ်လာရင်းကာလာမှာဟောကုကုစည်ရင်းစရာရီဒေါ်လာရယ်အဲ့ဒီအချိန်တုန်းကလူတွေဘွဲမရတဲ့လူတွေတော့ကြောင်းနေရလဲအကုန်ပိတ်ထားတာဟုတ်တယ်မှာကြောင်းဘွဲမရကြဘူးအဲ့ဘွဲရမနေအောင်ရှိနေနေလေးပဲရှိနေရှားကနန်းပဲရှိနေအဲ့ဒီဂျာတွေကသူရဲ့ခုချိန်မှာတို့ပြမှာတွေ့တယ်မလားပြင်တယ်နော်ပညာတတ်တွေ scientist တွေသိပ္ပံပညာရှင်တွေအများကြီးကိုတက်ပေါင်း30 40တောင်အများကြီးဖြစ်သွားကြတယ်ဟောနော်အဲ့တော့သူတို့ပြောကြတာဟောဒီမှာ meritocracy ကလဲတော်တော်ရေးကြည့်ပေါ့တင်ချောင်းမရအကုန်လုံးအပေါ်ဆွဲစီးရင်လောက်ခိုင်းတယ်သူတို့ကပါတီစီယုံကြီးဌာနကိုသူတို့ခွာလိုက်တယ်နော်စီယုံကြီးဌာနကိုအမိန်ပေးတယ်အမိန်ပေးပြီးတော့ရှိသမျှပညာအတက်ဆုံးလူတွေကိုအပေါ်ကိုတင်ခိုင်းတယ်သူရှိကိုစီးရင်ပေးခိုင်းတယ်သူကနေစူးစီးပြီးတော့လုပ်တယ်ဟုတ်ဆရာဆိုမြန်မာပြည်ရဲ့အတိတ်ဟိုတမိုင်းကြောင်းနဲ့ရှင်းဆက်ပြီးတခုမေးခြင်းပါအဲ့ဒါဘာလို့ဆိုတော့အရင်တော့ဆိုရင်မြန်မာပြည်ကကိုလိုနီခေတ်ကာလကိုဖျက်ဆီးခဲ့ဘူးလို့ပြောတော့ ICF BCS တော်တော်များရှိချင်တယ်အဲ့တော့သူတို့ပြင်ရတော့ဒါကဟိုကောင်းတာမကောင်းတာအသာဒါနိုင်ငံတော်ရန်တရားကိုဒီကောင်းကောင်းထိန်းချောင်းနိုင်တဲ့ဘီရိုကရက်တွေကောင်းကောင်းရှိတယ်လို့ရှိခဲ့တယ်ဆိုတော့ဟိုပေါ့နော်ဒီကျွန်တော်စာရေးပါလေးဖတ်ရမှတ်ရပါတော့နော်အဲ့တော့အခုအနေထားမှာရှိနေတဲ့ဘီရိုကရက်ဒီတနည်းအားဖြင့်ပြောရင်နောက်ထပ်တက်ကနိုကရက်တွေရဲ့အနေထားကပေါ့လက်ရှိမှာအကောင်းကဘယ်လောက်ထိကျန်နေသေးသလိုလဲပြီးတော့ဒီမိုကရေစီအသင်ကူပြောင်းရေးကိုတွားတဲ့ခါမှာဟိုဒီအရင်တော့ဆိုရင်ကျွန်တော်တို့ကလကတာတို့ဟိုလာလန်ဒန်တို့တွားပြီးတွားရတယ်အခုကျတော့ဖောင်ကြီးနဲ့လည်းပြီးနေတယ်
အနေထိုင်မျိုးတွေရှိတဲ့အပေါ်မှာဆရာဘယ်လိုထင်မြင်ပါလဲအဲ့ဟာလဲအမှတ်ချက်ပေးစေချင်ပါတယ်ဆရာတော့အရင်တော့ဒါဟိုဟာဖြစ်တယ်ဗောနော်မြန်မာနိုင်ငံရဲ့ဘယ်လိုပရစီယန်တရား ICS ဆို BCS ဆိုဗောနော်ဒါအရန်ကိုတမကြီးဆရာတို့လည်းတချို့ဆရာတို့အဖေလို့ပါအောင်နဲ့ဒါတကယ်ရင်းနေပါလိမ့်နော်ဘယ်လိုမျိုးတွေ့ဘူးတဲ့ခါကြောင့်ဒါသူတို့ကတော့ပြောစရာမရှိကြဘူးဗောနော်သူတို့အသေးချာဒီဟိုဟာလုပ်ထားကြတယ်သိပ္ပံမောင်ဝါတို့ဟုတ်တယ်ဟုတ်တယ်နော်သိပ္ပံမောင်ဝါတဲ့ KOD ဟိုဟာဒီဗောခင်ပြိုင်တယ်အဲ့တော့နော်ဒါမျိုးခုခေတ်မှာလေနော်ဆရာကိုပြောကြတာပေါ့နော်အဲ့လိုမျိုးမရှိဘူးလားလို့နော်မိကြမရှိဘူးမရှိဘူးလို့ပြောတော့ဆရာအဲ့ဒါကိုတချို့ဟာတွေကိုနော်အလုံးဝကြီးမရှိဘူးလို့တော့ဆရာလက်မခံဘူးဟုတ်ကဲ့နော်လုံနိုင်ကြိုင်နေတဲ့ဌာနအတိုင်းမှာဝင်းကြီးဌာနအတိုင်းမှာနေရာတိုင်းမှာလုံနိုင်ကြိုင်နေပြီးတော့နိုင်ငံခြားဖွဲ့ရထားတဲ့လူတွေပေါ့နော်ဆရာခြိုက်ကမှာလို့ဖူးတယ်ဟုတ်နော်ခြိုက်ကမှာလို့ဖူးတဲ့ခါကျခြိုက်ကကနေပြီးတော့ JDS scholar ဆိုတာရှိတယ် Japan Development Scholarship ဆိုရယ်အဲ့ဒါနော်သူတို့စီရင်လုပ်ထားတယ်လို့ပြောတယ်အဲ့ဒါကတည်းနော်သူတို့ဂျပန်နိုင်ငံကတက္ကသိုလ်တွေရတယ်ပြီးတော့မာစတာဘွဲ့တွေ PhD တွေရတယ်နော်ဟိုက300ကျော်ရှိတယ်ဒါလုံးက2010ကျော်လောက်ကပြောတာနော်ခုနောက်ပိုင်းမှာလည်းထပ်ပြီးသွားရတာရှိမယ်ဆိုဆရာတင်တယ်400 500လောက်နော်ဒါဖြစ်တယ်ဒါဒီလူတွေကလည်းဒါဟိုကဖြစ်တယ်နော်တေချာတော့လေ့ကျင့်ထားတယ်နောက်ပြီးတော့ရေးဟိုကသွားတယ် short term သွားတယ်နော် short term သွားတယ်ဒီဟိုကရှိတယ်တဲ့ရတူတင်တဲ့နေတက်တယ်ပေါ့နော်အရေးကြီးတာတော့ဆရာခင်ဗျအဲ့ဒီလူတွေကလည်းလုပ်ပိုင်နေနော်နေရာလေးအငွင်ခွင်ကြတဲ့နေရာလေးကိုအဲ့ဒီလူမျိုးစပြီးတော့တုံးရမယ်နော်တုံးရမယ်ထင်တယ်ဆရာဟုတ်ကဲ့အဲ့ဒါဆရာကျွန်တော်ဒီစကလုံးဝေါ်ဟာရနဲ့ပတ်သက်ပြီးတော့တစ်ခုမေးချင်ပါတယ်အထူးသဖြင့်ကတော့ဘယ်လိုဘီရိုကရေစီလို့ပြောရဲဆိုရင်တကယ်နိုင်ငံရေးသိပ္ပံမှာကျွန်တော်နားလည်ထားတာကပြည်သူဝန်ဆောင်မှုရန်နေရာပေါ့ Civil Service Mechanism ပေါ့နော်အဲ့လိုမျိုးနားလည်တာပြီးတော့အဲ့လိုမျိုးလူတွေကလည်းဒီ civil servants ဆိုပြီးတော့ကျွန်တော်တို့နားလည်တာပေါ့เนาะအဲ့တော့တစ်ဖက်မှာလည်းကျွန်တော်တို့ဒီပြည်သူ့ဝန်ဆောင်မှုပေးနေရတဲ့ပုံစံမျိုးရှိတယ်ဒါပေမဲ့တကယ်ဒီမြန်မာပြည်ရဲ့လက်ရှိအခြေအနေမှာပြည်သူလူထုကိုယ်တိုင်ကဘယူရိုကရေစီတွေကဝန်ထမ်းတွေကိုဟိုဒီလိုမျိုးပြည်သူ့ဝန်ဆောင်မှုပေးနေတဲ့ဝန်ထမ်းတွေလို့မမြင်မှန်းလဲသူကအစိုးရဝန်ထမ်းလို့ပဲခေါ်ကြတယ်အဲ့လိုပဲမြင်ကြတယ်အဲ့လိုမျိုးအစိုးရဝန်ထမ်းနဲ့ပြည်သူ့ဝန်ဆောင်မှုတနည်းအားဖြင့်ပြောရင်အဲ့ဒီပြည်သူ့ဝန်ဆောင်မှုပြည်သူ့အစီအကံပေါ့เนาะအဲ့လိုမျိုးစကလုံးကွာဟာချက်ကိုဆရာဘယ်လိုထင်မြင်ပါသလဲဘလို့ထင်မြင်မှာမလဲလို့ပြောနေတော့ဒါကတော့ဟောပြတယ်နော်အစိုးရဝန်ထမ်းအစိုးရဝန်ထမ်းဆိုရင်အတုံးတော့အတုံးတော့ကဖြစ်သွားဘူးတကယ်တော့အင်္ဂလိပ်လို public servant ဟုတ်တယ် servant လို့သုံးတာ servant လို့သုံးတယ် civil servant နော်အဲ့လိုမျိုးသူကသုံးကြတယ်ပေါ့နော်အဲ့တော့ပြန်စဉ်းစားကြည့်မယ်ဆိုဆရာအများဟိုဟာလို့ကတွေးကြည့်တယ်နိုင်ငံရေးသမားနဲ့ပေါ့နော်နိုင်ငံရေးသမားနဲ့ဟိုဟာပေါ့ civil servant လို့ပဲခေါ်ခေါ်ဝန်ထမ်းပေါ့နှစ်ဦးစလုံးကတကယ်တော့နော်တကယ်သာသူတို့ဟာintegrity နဲ့เนาะယူသားဖြောင်းမှန်မှုနဲ့အလုပ်လုပ်ကြမှာဆိုရင်သူတို့ရဲ့အခမ်းအနားအင်မတန်အရေးကြီးတယ်နိုင်ငံရေးသမားလို့ပဲเนาะနိုင်ငံရေးသမားလည်းမရှိလို့မဖြစ်မရှိလို့မဖြစ်ဒီလိုပဲ server servant ဆိုတာနိုင်ငံတကာမှာမရှိလို့မဖြစ်ရှင်အဲ့တော့တကယ်တမ်းသိချာပြန်စဉ်းစားရင်ဆရာတို့နိုင်ငံမှာဈေးကွက်စီးပွားရေးစနစ်မထွန်းကားလို့ဟုတ်ကဲ့ဈေးကွက်စီးပွားရေးစနစ်သာထွန်းကားမယ်ဆိုလို့ရှိရင်တကယ်တော့ပတ်ဆက်ရှာလို့ပါလေကုမ္ပဏီမှာလုပ်ကြမယ်လခတွေကเนาะစင်ကာပူနိုင်ငံမှာသာဝင်ပြည်သူဝန်ထမ်းကိုတေချာကောင်းကောင်းပေးနိုင်တာဆရာဦးလို့စပြီးတော့ဒီဈေးကွက်စီးပွားရေးစနစ်ဒီမိုကရေစီစနစ်စတည်ထောင်တဲ့အချိန်ဘယ်လိုမှဆရာတို့စေဘစားဘက်ကတို့လို့เนาะကောင်းကောင်းလာခကောင်းပေးနိုင်မှာလို့ချစ်ချင်းကြီးပေးနိုင်မှာတော့မဟုတ်အစင်မလဲမပေးနိုင်ဘူးเนาะနောက်ပိုင်းမှာတို့ဟိုဖြစ်တာပေးနိုင်တာပေါ့အဲ့တော့ဒီနေရာမှာဖြတ်တန်းတဲ့နေရာမှာတော့ဘာလဲဆိုဒီစေဘစားဘက်ဆိုရင်လူရတကယ်ကိုတိုင်းပြည်ကိုဆပ်လုပ်ချင်လို့အကျိုးပြုအကျိုးတော့ဖြစ်ချင်တော့နိုင်ငံရေးသမားလည်းနိုင်ငံရေးနီလန်းနဲ့เนาะဒါသူပါတီလို့ပါလို့ရဲ့နီလန်းကနေပြီးတော့ပါတီစုံဒီမိုကရေစီစနစ်မှာသူကလည်းတိုင်းပြည်ကိုအကျိုးပြုအောင်မှာစွန့်လို့သူကလည်းသူအများကြီးသူဟိုဟာကြီးလောက်အောင်မှာရှိအနစ်နာခံရမှာလေရှိအချိန်နေเนาะအချိန်နေပြီးဝါပြီးဒီလိုပဲဟောဒီပြည်သူဝန်ထမ်းတယောက်ကလည်းဘူဝါကိုဖြစ်ရတယ်သူရဲ့အခမ်းအနားဘောကိုတကယ်ကိုနှင့်မြုပ်ပြီးတော့လောက်အောင်အနေထားဟုတ်ကဲ့ရှိတယ်ပေါ့နော်သူတို့မှဘာပဲနောက်ဆုံးကမြတ်တော်မြေငွေအနေနဲ့တကယ်တော့တိုင်းပြည်တော်တော်များများငွေအနေနဲ့ရှင်ကြည့်မယ်ဆိုလို့ရှိရင်တော့ဟောဒီဈေးကွက်စီးပွားရေးစနစ်ကျင့်သုံးတဲ့အမေရိကန်နိုင်ငံတွေလို့နောက်တခြားအလောက်ဥရောပနိုင်ငံတွေမှာလို့ချမ်းသာဖို့မလွယ်ဘူးတိုးတော်ညာလည်းပဲသူတို့မှသူတို့ရဲ့ဒီဟိုနဲ့နော်အစင်တန်းနဲ့တော့နော်ဟိုဖြစ်တဲ့ကိုက်ညီတဲ့နေထိုင်မှုမျိုးကတော့ဒါနိုင်ငံတော်ကလည်းမလုပ်ပြရမှာလို့ဆိုတော့အစိုးရအနေနဲ့လည်းဖန်တီးပြရမယ်ဒါမှမဟုတ်သူတို့က
ဒီဟာကိုအတွက်ကိုပါလို့ရမှာဆိုတိုင်းပြည်ကိုအလုပ်ကျွေးပြုချင်တို့လောက်ကြတယ်ပေါ့နောက်ဥကလီကွန်ယူရဲ့ထုတ်ပတ်ဒီဖတ်ကြည့်လဲသိပါတယ်เนาะဒါလီကွန်ယူဆိုလဲဆိုရင်လည်း bureaucrat politician လို့ပြောလို့ရတယ်เนาะ bureaucrat လည်း bureaucrat politician လည်းသူနဲ့သူတငယ်ချင်းတွေအကုန်လုံး millionaire တွေ billionaire တွေဖြစ်သွားကြတယ်သူမှရတာပါပဲရှိတယ်သူသူစာရေးလို့စာရေးကစာရေးကရကြတယ်ပေါ့အဲ့သဘောပဲเนาะအဲ့သဘောပဲအဲ့တော့ဆရာအနေနဲ့တဲ့သူဒီအခန်းကဏ္ဍ bureaucracy ကတကယ်တော့အမှန်တမ်းမြင့်မြတ်တဲ့နေရာပေါ့တကယ်သာဟိုအဖြစ်ဆိုပြည်သူလူထုကကိုတော့သူတို့ဆိုတော့เนาะဟိုလုံနေရမယ်လေးစားတံမှုထားမယ်တကယ်နိုင်ငံတော်ကလည်းဒီဟာလေးကိုသိချပြီဘယ်လိုခရက်ပေါ့လို့ပဲခေါ်ခေါ်ပြည်သူဝန်ထမ်းလို့ပဲခေါ်ခေါ်အစိုးရဝန်ထမ်းလို့ပဲဘယ်လိုပဲခေါ်ခေါ်ဝန်ထမ်းအဖွဲ့အစည်းမှာတကယ်ကိုစွမ်းဆောင်ရည်ချီရည်ချင်းရှိပြီးတော့ဂျူသားဖြောင်းမှတ်တဲ့လူတွေကိုမွေးပြူပေးရမယ်လို့ထောက်ခဲ့ဆရာပြောသွားတဲ့ထင်မှာကျွန်တော်ထပ်ပြီးတော့မေးချင်တာရှိပါတယ်အဲ့ဒါပေါင်းဆိုတော့ဒီ meritocracy ရဲ့ခုနလစာကိစ္စပါလစာကိစ္စပါအဲ့တော့ကျွန်တော်တို့ meritocracy မှာလဲ meritocracy ဆိုတော့ကျွန်တော်နားလည်ထားတာလူတော်ကိုနေရာပေးပြီးတော့ဟိုတော်ရင်တော်တဲ့လောက်တာဝန်ပေးပြီးအဆင့်မြင့်တင်ပေးတဲ့စနစ်လို့ကျွန်တော်တို့ကိုနားလည်ထားတယ်ပေါ့နော်အဲ့တော့မြန်မာပြည်မှာလဲရှင်ဆက်ပြီးတော့ဥမာလူတော်ကြောက်ယောဂါဆိုကျွန်တော်တို့များအသုံးများကြတယ်အဲ့တော့ဌာနဆိုင်ရာတွေမှာတကယ်တော်တဲ့သူတွေကိုကြောင်ထိုးထားတယ်ပြီးတော့မဆလာခစ်မှာဆိုရင်အရန်တည်တာလေပေါ့နော်အဲ့လိုအပြင်ထွက်ခွင့်မပေးဘူးအပြင်အလူတွေလည်းအတွင်းကိုထည့်မပေးဘူးပေါ့နော်ပြီးတော့ကျတော့ဒီဟိုဟိုဒီဟိုအချင်းချင်းကိုယ့်အကူဟိုရင်းဒီကျွမ်းဝင်တဲ့ပုံစံမျိုးပေါ့ပုံကိုကြီးပေါ့အခြေပြုပြီးတော့ဟိုလောက်ကြတာပေါ့နော်ဇာတ်လူတို့တိုင်းပဲလောက်ပေးကြတယ်အဲ့လိုမျိုးအခြေအနေတွေရှိတယ်ပေါ့အဲ့အခြေအနေကိုဆရာဟိုဒီဘယ်လိုမြင်သလဲအဲ့ဒါအမှတ်ချက်တစ်ချက်ပေးပါဦးဆရာအမှတ်ချက်ပေးရမယ်ဆိုတော့ဆရာထင်တယ်အတိုင်းတာတကူဒီရော meritocracy อ่ะအင်မတန်အရေးကြီးတယ်ပေါ့เนาะ meritocracy ဟိုလုပ်ရည်အကန့်ပေါ့ဒါမှမဟုတ် performance ဆိုတာလဲ performance ကလဲဘာနဲ့တိုင်းမလဲဟုတ်เนาะအဲ့ဒါလေเนาะအဲ့ဒါလေပြဿနာရှိတယ်ပေါ့အဲ့တော့မကိုကူကိုကူဒီဒီသုံးသက်တဲ့လူကသုံးသက်လာကြတဲ့အခါမှာ meritocracy ကိုသုံးတဲ့နေရာမှာလေသူကပုံစံအမျိုးမျိုးရှိတယ်ပေါ့ဒီ bureaucracy ရန်နေရာလေးမှာသုံးကြလေသုံးကြတဲ့အခါမှာပေါ့เนาะဥမာဟိုဆရာလေးဆောင်မတော်ဘူးကြီးဟိုရေးဘူးပါလေဥမာတို့ဟာမှာဆိုလို့ရှိရင်ဒီစင်ကာပူမှာဆိုလို့ရှိရင်သူတို့ကတော့တကယ် elite elite class ပေါ့နောက်သူတို့administrative officer AO လို့ခေါ်တဲ့တကယ်ဟိုဟာဒီပေါ့နော်ဒီ AO တွေပဲအခု George Yeo တို့ဘာလို့သူတို့ရေဆိုရင်ဝင်ကြီးတွေဖြစ်တယ်ဒီနိုင်ငံရေးဘက်ကိုကူးတယ်ဟောတကယ်သူတို့အဲ့တော့သူတို့ကဘာလဲဆိုတော့ get them in pay them well and promote them ပေါ့နော်အဲ့လိုမျိုးသူတို့ပထမဆုံးတိုးတဲ့ကောင်သူတို့စားပြီးတော့ငငယ်လေးတွေကသူတို့ကဟိုလုပ်ကြတယ်တချို့ကတော့အဲ့လိုမဟုတ်ဘူးမလို့နော်ဒီအဲ့ဆရာခုနပြောသွားတဲ့ခါလေးပဲအသေးသေးထည့်ရှင်းပါဦးခဏ get themနော်ဘလို get them in တော့သူတို့ဒီစင်ကာပူဆို meritocracy ကိုဟိုဘလို့လုပ်သွားတယ် elite class ဖြစ်လာဆိုဟိုငငယ်လေးတွေက the bright one နဲ့ the brightest နဲ့ stupid နဲ့ခွဲပလိုက်တယ်โอเค brilliant အောင်မတ်ဒီကိုသူတို့ကြည့်တယ်ဒီ record ကြီးတစ်ခုလုံးကိုသူတို့ဟိုလုပ်တယ်ကြည့်တယ်နော်ကြည့်ပြီးတော့သူတို့ကအဲ့ဟာကိုအတော်ဟိုဖြစ်တယ်အတော်ဆုံးနော်ဘယ်သွား Columbia သွားမှာပဲအမှတ် business နဲ့သွားအမှတ် business မျိုးနဲ့သွားတယ် undergraduate သူပြန်လာလို့ရှိရင်သူကအဲ့လူကိုသူကနော်ဒီအစိုးရဟိုအလုပ်ဟာလေးမှာလို့နော်သူတို့ scholarship ပေးရလို့ဆိုရင်သူကဟိုဟာဖြစ်တယ်တခါလေအလုပ်ကလည်းရှိပြီးသားဟောရှိတဲ့အခါမှာသူရောက်လာပြီးရင်သူက special assignment ပေးတယ်ဒီလို routine ဟိုဟာလေးမလုပ်ဘူး okay ခက်ခဲတဲ့ဟိုဟာနော် task တွေပေးတယ်အဲ့လို task တွေပေးပြီးရတဲ့အခါမှာသူတို့ဟိုဟာလုပ်တယ်ကြည့်တယ်အဲ့မှာ leadership တနည်းအားဖြင့်မှာ leadership လည်းမွေးတယ်ပေါ့ဘယ်လောက်လုပ်ရည်ကိုင်းရည်ရှိလဲဆိုသူတို့ကြည့်တယ်ကောင်းဆောင်မွေးတယ်ကြည့်ပြီးကောင်းဆောင်မွေးရယ်ကောင်းဆောင်မွေးပြီးတော့အဲ့မှာတော်တယ်သူကအဲ့ခံနိုင်လား pressure ခံနိုင်လားပါလားဆိုပြီးသူတို့ကြည့်တယ်အဲ့ထဲမှာပြုတ်သွားတဲ့လူတွေလည်းရှိတယ်နော်တချို့လည်းအဲ့လိုသူကထပ်ပြီးတက်လာတယ်တက်လာရင်တခါထပ်ပြီးတော့သူတို့ PhD ယူမလား Harvard သွားမလားအဲ့လိုသူတို့လုပ်တယ်တခါထပ်ပြန်လာရင်ပို့ပြီးတော့ကြီးလေးရဲ့တာဝန်တွေသူတို့ကပြည့်အဲ့မှာသူတို့ AU ဆိုတဲ့ class ကိုမွေးရယ်ပေါ့နော်လောက်ကတော့မှတစ်နှစ်ကိုဒေါ်လာ၄သိန်းလောက်ရတယ်ပြောတယ်300လောက်ပဲရှိတယ်လို့ပြောဒါပေမဲ့အဲ့ elite class မွေးတာလေပြဿနာဖြစ်လာတယ်ဟုတ်ကဲ့နော်အဲ့တော့ meritocracy မှာဟိုကပြဿနာရှိလာတယ်ဘာလဲဆိုတော့ class တစ်ခုဖြစ်လာတယ် class တစ်ခုဖြစ်လာတဲ့အခါမှာသူကဘာဖြစ်လာလဲအခုနော်ဒီဆရာတို့ကျောင်းအောင်ပဲ professor တွေပါသူတို့ကသူကိုယ်တိုင်က AO ဖြစ်ခဲ့တယ်ဒါပေမဲ့နောက်ပိုင်းကျသူသိပ်ပြီးတော့ဟိုကမဖြစ်ဘူးထင်တယ်သူမဖြစ်လေလို့လားဘာလားအဲ့လိုမျိုးပေါ့သူဒီကျောင်းဘက်ကိုရောက်လာကြတယ်လူတို့တွေအမှန်တမ်းတော်ဒီ AO တွေကတော်တာရောတကယ်ဟုတ်ကဲ့လုံးဝပြောစရာမလုံးပေါ့နော်ခုစင်မူတန်ယုံလို့ဘာလို့မှဆိုလို့ရှိရင်လုံနေဝန်ထမ်းနေဆိုရတာ
တော့တချို့ဒီထိပ်ပိုင်းမှာတာမတ်တို့ပါလို့ဆိုတာ AO တွေပဲပေါ့ဟုတ်ကဲ့လို့ပြောလာကြတယ်တော်တယ်ဆိုတော့လုံးဝပြောစရာမလိုကြဘူးဒါပေမဲ့ AD class ဖြစ်လာကြမှာမိဘတွေကသူတို့ကဘာဖြစ်လာလဲဆိုသူတို့သားသမီးတို့လည်းသူတို့လိုပဲဖြစ်ချင်တယ်ဖြစ်ချင်တော့သူတို့ကနော်ဒီ class တစ်ခုဖြစ်လာကြတယ်ဟုတ် class တစ်ခုဖြစ်လာပြီးတော့ဒီ equal opportunity လို့ဟာမျိုးမဖြစ်တော့ဟုတ်သူသားသမီးတွေသွားတဲ့အကြောင်းတွေအကုန်လုံးကသူတို့ချင်းချင်းကလည်းဘာဖြစ်လာလဲဆိုပို့ပြီးတော့ဒီလူတွေကနေပြီးတော့နော်ဒီအစိုးရတွေရောက်သွားကြတယ်နော်ဟိုကဖြစ်ကြတယ်အားလုံးကအတူတူပဲစီးပွားရေးသမားတွေကလည်းအရာအတော်တဲ့လူတွေချမ်းသာတဲ့လူတွေကလည်းသူတို့ကလည်းဒီအကြောင်းမှာပဲထားကြတယ်သူသားသမီးတွေတခါထပ်ပြီးတော့ပညာရေးမှာကျူရှင်နေထားတယ်ဘာလို့လဲအဲ့တော့အဲ့ဒါလူဒန်းသားတရက်လို့ဖြစ်တယ်လူဒန်းသားတရက်ဖြစ်သွားရင်အဲ့ဒါမကောင်းဘူးဆိုဘယ်လိုတော့ပြန်ပြီးတော့သုံးသက်တဲ့လူတွေကလည်းသုံးသက်ကြတယ်ပေါ့နော်အဲ့တော့ဘယ်လိုလုပ် society ဘိုင်းအကြည့်တယ်ဆိုရင်လည်းအဲ့လိုမျိုးပြန် society ဘိုင်းမှာတီးတက်ရင်သူကတဖြည်းဖြည်းနဲ့နော်ဟိုကဖြစ်တီးကြအလွာဖြစ်တီးကြအလွာလို့ဖြစ်လာတယ်ပေါ့နော်အဲ့ဒါက meritocracy မဟုတ်တော့တကယ်တော့ merit မဟုတ်တော့ဘူးနောက်ကနေပါပန်ပိုးနေတယ်ကျွန်တော်ကအကန့်အသတ်တော့ထားမှာချင်းအကန့်အသတ်သိပြီးတော့ merit လုပ်မယ်ဆိုလို့ရှိရင်လည်းအဲ့ဒါကြီးက over တော့ဖြစ်သွားမှာလေနော်ဖြစ်သွားမှာလေကြောက်တခြားအရင်နဲ့စိတ်ဓာတ်ပိုင်းဒီပိုင်းနဲ့စဉ်းစားဖို့လေနော်စဉ်းစားဖို့လေလုံမယ်လို့ထင်တယ်ဆရာပြောသွားတဲ့အချိန်မှာကျွန်တော်ကဟိုတွေ့လိုက်တဲ့၃ချက်ပေါ့ဟိုကတကယ်တမ်းပြောရရင်ဒီကောင်းကောင်းလဲပေးတယ်ကောင်းကောင်းပေးတယ်ဆိုတာကခုနဟို salary အဖြစ်ပေါ့နော်ခန်းစားခွင့်ကိုကောင်းကောင်းပေးတယ်ပြီးတော့ကျွန်တော်တန်အောင်လဲခိုင်းတယ်ပြီးတော့ကျွန်တော်အကယ်တော်လာတယ်ဆိုရင်လဲနေရာပေးဆက်ဆံတယ်ပေါ့နော်ဒီလိုကိစ္စတွေကျွန်တော်တွေ့ရတယ်အဲ့တော့အခုကျွန်တော်တို့ဒီလာစာကိစ္စနဲ့တွေ့ချင်ပါလားအဲ့တော့ကျွန်တော်တို့ဥသိန်းစိန်အစိုးရခေတ်ပေါ့နော် USDP အစိုးရခေတ်မှာကျွန်တော်တို့ဝန်ထမ်းတွေကိုလာစာတူးပေးတာရှိခဲ့တယ်ဒါပေမဲ့တစ်ဖက်ကလည်းကျွန်တော်တို့အခုချိန်ထိပါပဲဟိုစီးပွားရေးနဲ့ဆက်ဆက်ပြီးတော့ဟာဒီငွေကြေးဖောက်ပွားမှုကိုကျွန်တော်မထိန်းနိုင်တာရှိတယ်အဲ့တော့ဒီလိုမျိုးလာစာတွေတူးပေးတယ်ပြီးတော့ငွေကြေးဖောက်ပွားမှုလည်းတစ်ဖက်ကမထိန်းနိုင်ပဲနဲ့ငွေကြေးဖောက်ပွားတွေဖြစ်လာတယ်ပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဝန်ထမ်းတွေပေါ်မှာအခုမြန်မာပြည်မှာပေးထားတဲ့ဝန်ထမ်းတွေရဲ့လာစာပေါ်မှာပေါ့နော်အဲ့ဒီဒီလာစာတူးပေးခြင်းလာစာအနေထားကဘီရိုကရေစီရဲ့ capacity ကိုဘယ်လောက်ထိ impact ဖြစ်စေတယ်လဲဘယ်လောက်ထိတက်ရောက်မှုရှိတယ်လဲဆိုတာဆရာမှတ်ချက်ပေးပါအောင်ဆရာဟုတ်လာစာတော့ဟုတ်သူအတုံးလုံးတစ်ခုရှိရဘယ်လိုခေါ်မလဲဟုတ်သူရဲ့အစင်တန်းနဲ့ထိုက်တဲ့လာစာဆိုတာဟုတ်ပေးပေးဘူးနော်ပြန်နှုတ်ဆိုလို့ရှိရင်ဘလို့မကုစပြောဆရာတို့ကြားတယ်ဆရာဝန်တွေနှစ်သိန်းခွဲလို့ပါလို့ပေါ့အင်မတန်မှ AS ဆိုရင်အလောက်ရှိတယ်ပါမောက်ခါတော့မှနှစ်သိန်းခွဲလာပဲဆရာတို့တော့ဟိုလိုဆရာမန်လီတက်ကတော့ဟိုနှစ်သိန်းခွဲလောက်ပဲနှစ်သိန်းခွဲသုံးသိန်းလောက်ပဲရရတယ်ပေါ့နော်ဆိုတော့အင်မတန်မှတိခက်ဟုတ်ကဲ့ဟိုနဲ့ကြည့်နော်အင်မတန်မှဟိုသူတို့အစင်တန်းကနော်ဟိုဟာဖြစ်ရမှာပေါ့နော်တချို့ဆိုရင်အင်မတန်ယူတာရက်တီလို့မရရက်တီလို့မရတော့မလွယ်တော့အဲ့ဒါဆိုရင်တော့ဒါဘယ်လိုမှဒီလိုဒါ corruption တို့နော် bribery တို့ဒါတွေကတော့မလုပ်လို့မရသလိုဒါတွေမျိုးအောက်ခြေမှာပေါ့နော် petty ဟာတွေအပေါ်ကိုကင်နိုင်တော့မှအောက်ခြေမှာလေဒါဖြစ်နိုင်တဲ့ဟာတွေရှိတယ်နော်ဆရာတို့ရုံးနေပါတယ်တွားရင်အင်မတန်မှစိတ်မကောင်းစရာတွေတွေ့ရတယ်ပေါ့နော်ဒါစီစီစချီပဲဖြစ်ဖြစ်လက်ဖက်လေးတစ်ခွက်အတွက်တော့မှသူတို့ကနော်သူများတိုက်တာကိုလိုက်တော့နေရတယ်ဆိုတော့ဒါလုံးဝမဖြစ်တဲ့ဟာမျိုးပေါ့နော်နောက်တစ်ခုကပါလဲဆိုတော့အဲ့တော့ဒါတော့အလင်းမြန်နော်ဆရာတို့ပြုပြင်ပြောင်းလေးမှာဆရာတို့ salary reform ပေါ့နော်ဆိုတော့ salary reform တော့ဒါဖြစ်ကြတယ်နော်ဒီ VNM မှာလည်းဖြစ်ကြတယ်ဒီ VNM အဲ့တော့ဘယ်လိုလုပ်ကြမလဲပေါ့နော်လုပ်ကြဖို့အတွက်ကိုမလိုအပ်တဲ့လူတွေကိုဖြုတ်ပြင်မှာဟုတ်နော်မလိုအပ်တဲ့လူတွေရှော့ပြီးတော့ရှိတဲ့လူကိုပဲဆရာတို့တိုးပြီးတော့ပေးမလားပေါ့နော်ပေးမလားဘယ်လိုလုပ်မလဲဆိုတဲ့ဟာတော့နောက်တစ်ခုကခုနပြောတဲ့ငွေကြေးဖောင်းပွားတဲ့ဟာပေါ့နော်လူဒီလာကားတွေမြင့်လိုက်တဲ့လုပ်ငန်းဟိုငွေကြေးဖောင်းပွားတယ်ဆိုတာတကယ်တော့ဆရာတိကျပြန်ပြီးတော့စဉ်းစားကြည့်။စဉ်းစားကြည့်တော့ဘာလို့ဖောင်းပွားတာလဲဆိုတော့ပတ်စံတွေရိုက်ထုတ်ပြီးတော့ပေးလို့ဖြစ်ပါဘူး။တကယ်လို့ဒါအစိုးရကအခွန်ကောက်လို့ရမယ်။ဟုတ်ဟုတ်အခွန်ရှိမယ်သူ့ငွေနဲ့သူ့မှာသူ့ရဲ့ဒီဘဏ္ဍာအခွန်ဒါသူ့မှာငွေရှိလို့ရှိရင်တော့တိုးပေးလို့လည်းရမှာဘာမှဒါဟိုဟာလည်းဖြစ်စရာလည်းငွေကြေးဖောင်းပွားစရာလည်းဘာမှမလို့ဘောเนาะသူမရှိဘဲနဲ့ဒါရိုက်ထုတ်ပြီးပေးရတယ်လို့လာစာတွေဟိုအဖြစ်လို့သာဟုတ်ကဲ့เนาะဒီလိုဖြစ်နေရလို့ဆရာမြင်တယ်ဘောเนาะအဲ့ဒါဟိုတော့တခြားစီစဉ်တဲ့လေဘောเนาะလာစာအနေနဲ့မပေးဘူးဒါမျိုးတခြားအခုလဲလှုပ်လာပြီဝန်ထမ်းအင်အားเนาะဝန်ထမ်းအင်အားတွေအငိမ့်စားတွေဟိုအဖြစ်တာဒါအင်မတန်မှကောင်းပါလေเนาะဒီလူဒီဝန်ထမ်းနေတဲ့အတွက်နောင်ရီစိတ်ချအောင်လုပ်ပြီးတဲ့သဘောအဲ့တော့ငွေကြေးအနေနဲ့ပေးမလားတခြားပစ္စည်းအနေနဲ့တခြားအခွင့်အရေးနေနဲ့ပေးမလားပေါ့နော်ဒါပေမဲ့အဲ့ဒါလေးတွေကလည်းတခုတော့ရှိတယ်တေချာတော့ balance လို့ပြောတော့လုပ်နေပေါ့နော်ဆရာတို့ဘာလို့မဆလာကတော့လဲဆရာတို့တွေ့မှုလေ
နော်ဒီညနေရာထူးကြီးတဲ့လူမျိုးပါပြီး living guard ထုတ် living guard ရောင်းတယ် family ကရောင်းတယ်ဘာလို့လဲအပြင်ကိုဟိုကရောင်းပြကြတယ်ဒါလေးနဲ့ပြန်စားတယ်ဟိုဘာလို့ပေါ့နော်အဲ့ဒါကြီးနောက်ပိုင်းကျတော့စီးရင်နေရှုပ်နေရတော့နော်အဲ့တော့အခွင့်အရေးဆိုရင်လို့ရှိနေဥပဒေနဲ့ပြတ်တမ်းပြီးတော့တေချာဆရာတို့ကလို့ပေါ့နော်ခုဒီဒီဟိုလေးပြတယ်ဝန်ထမ်းအင်အားပြတယ်ဒါဝန်ထမ်းအင်အားပဲပြီးလို့ရှိရင်မရတော့ဘူးဒါမှမဟုတ်လေသူတို့နေဖို့အပိုင်ပေးဖို့ဆိုလို့ရှိရင်သူတို့ဒီဘန်းနေပြီးတော့ချင်းဝင်အချင်းငွေနဲ့ဝယ်ခွင့်ဟိုလိုမလားတမိုးနဲ့အင်အားတမိုးမြင့်အဲ့ဒါမျိုးလေးသိချာဟိုကလုံးတင်ပါလေဟုတ်ကဲ့ဆရာပြောပုံအရဆိုရင်ကျွန်တော်တို့ကမူဝါဒရေးရာကိစ္စတွေမှာအကောင့်တွေဖော်ဖို့အတွက်ဆိုရင်ကဘယ်ဘျူရိုကရေစီရဲ့အခန်းကဏ္ဍအတော်အရေးကြီးတယ်ဆိုတော့ကျွန်တော်သိရပြီးတော့ဘျူရိုကရေစီ reform နဲ့ပတ်သက်ပြီးတော့ကိုတော်တော်များလုပ်ယူပါမယ်ဆိုတော့သိတယ်ပေါ့နော်အဲ့တော့ကျွန်တော်အနာဂတ်မှာဒီမူဝါဒကိစ္စတွေအောင်မြင်ဖို့အတွက်ဆိုရင်ဘျူရိုကရေစီထဲမှာကဘျူရိုကရက်မွေးမြူရေးပြီးတော့ technocrat မွေးမြူရေးတွေတကယ်လိုအပ်တယ်လို့ကျွန်တော်ထင်တယ်ဆရာအဲ့ဟာအတွက်ဆိုရင်ဒီလိုဘျူရိုကရက်တွေမွေးမြူရေးအတွက်ဘလို့အစီအစဉ်တွေဟိုကိုကြိုတင်ချမှတ်ဖို့လိုတယ်လေဒါဟိုအနာဂတ်နဲ့ဟိုအနာဂတ်လာရတဲ့ရှေ့ရှုပြီးဆရာပြောစီချင်ပါတယ်ဆရာပြောရမစလို့ဟိုဘလို့ဆရာတို့ပြောရမစလို့ဟိုဒီမိုကရေစီအတွက်ဟိုပြောင်းနေဆောက်ဆိုရတော်တော်များများကြုံတွေ့ရတယ်ဟာဘာလဲဆိုတော့သူတို့ good governance agenda ပေါ့နော် good governance agenda ကိုသူတို့ဒါ world bank တို့နော်လုတ်ခိုင်းကြတယ်ကိုလည်းတွေ့နေရတယ်နော်အကုန်လုံးသူတို့ကပြောင်းလဲနိုင်ငံတကာလीဟိုအခုကြီးထောက်ပံ့နေပြီးနေတဲ့ဟာတွေကလည်းဒါကြီးနေလာကြတာပေါ့အဲ့တော့ဒါမလို့နော်တချို့ပြည်သားရှင်တွေကထောက်ပြကြတယ်အဲ့တော့ဘာကအဲ့လိုလိုဒီ bureaucracy ရန်တရားမှလည်းစွမ်းဆောင်ရည်နည်းနေတဲ့အခြေအလုပ်ဆရာတွေကလည်းတိတ်များတယ်ပေါ့နော်ဟုတ်ကဲ့တိတ်များတယ်အခုလို plan တွေကလည်းအများများတယ်အဲ့လိုအချိန်မှာသူတို့ကလိုရမယ်နော်လိုရမယ်ဆိုလို့ရှိရင်မတိုင်းမနှင်းနေဟိုဟာဖြစ်ပြီးတော့ဘာမှထိထိလျောက်လျောက်မဖြစ်သလိုဖြစ်တယ်အဲ့ဒါတချို့ဆိုရင်ဒီဟို grindle ဟိုဘောက်ဆိုသူတို့ရေးကြတယ် good enough governance ဒီဘာညာပေါ့နော်ဘာလို့လဲဆိုအဲ့ဒီဟာကို short ပြီးတော့ဦးစားပေးပါလို့ရမလဲဟုတ်ဦးစားပေးရွေးပြီးတော့နော်ရွေးပြီးတော့လုပ်ပါဆိုပြီးတော့အချက်ညာပေးကြရပေါ့မနေ့တုန်းကပြောသလိုပဲပေါ့အဲ့တော့ bureaucracy ရန်တရားပြုရင်ပြောင်းနေရောမူဝါဒတွေအကောင့်တွေပေါ်တဲ့အခါမှာလည်းအောင်မြင်ဖို့တက strategy ဖြစ်ဖို့ပေါ့။အခါတက်ပြောအဲ့တော့ policy maker ဟာ strategy ပဲ။နော် strategic ပဲ။နော်မဟာဗျူဟာသမားပဲသူကအဲ့လိုဖြစ်ရမယ်။အဲ့တော့သူကဘာယူအဲ့တော့သူတို့ပြောကြတယ်ပေါ့နော်။ပညာရှင်ဒီ Harvard က Marilyn Grinder ဟိုဘာလို့ပြောတဲ့ဟာအရာဆိုရင်သူကဘာလုပ်တင်လဲဆိုတော့နော်သူတို့ပြောချင်ပါဆရာတို့နိုင်ငံမှာလိုနေတာဘာလို့နေတာလဲဆိုတော့ဘာပဲပြောပြောဘယ်လောက်ပဲ weak ဖြစ်ပါလေလို့ပြောပြောဌာနထဲမှာခုနပြောတဲ့ဟာအတိုင်းပါဘုလုံးကလည်းဆရာပြောခဲ့တယ်နိုင်ငံခြားကဘွဲရလာတဲ့လူတို့ဘာလို့3-4ဦးကတော့အနည်းဆုံးဌာနတစ်ခုမှာရှိကိုနော်ရှိကိုရှိတယ်ဟုတ်တယ်မဆရာဝင်ထဲမှာအကုန်ဌာနတိုင်းမှာရှိတယ်အဲ့တော့သူတို့နဲ့ဘာလို့တင်လဲဆိုဆရာလုံးလို့ရလားဘာလဲဆို policy unit ဆိုတာဖွဲ့လို့ရတယ်တကယ်ဘာလို့ဒီ policy တွေအကောင့်တွေပေါ်တဲ့ခါမှာအောင်မြင်ဖို့တကူလို့လာတော့သူဒေသနာကြီးလို့ဖို့လို့တယ်အဲ့တော့ဒီ policy ကို manage လုပ်ဖို့အတွက်ဒီစွမ်းဆောင်ရည်ရှိတဲ့လူတွေနဲ့ policy unit ဆိုတာဟာမျိုးစပြီးတော့ဟုတ်ကဲ့ဖွဲ့တယ်လေပေါ့နော် policy unit ကိုဖွဲ့ပြီးတော့နောက်နှုတ်လည်းမွေးရမှာပေါ့နော်နောက်နှုတ်လည်းမွေးရဒါပေမဲ့အဲ့ဒီ policy unit တွေကနေပြီးတော့ဒီလိုနော်ဟိုပုံမှန်လုပ်နေကြလို့လက်မှတ်ထိုးတာမျိုးမဟုတ်တော့ဘူးသူတို့ကနေစနစ်တကျလေ့လာမယ်စနစ်တကျပြန်ပြီးတော့အထက်ကိုလည်းပါလို့မယ်အကြံဉာဏ်တွေအချမ်းချမ်းနေပြေးမယ်ပေါ့နော်အချမ်းချမ်းနေပြေးမယ်အဲ့တော့ပြန်ပြီးတော့ကြည့်မယ်ဆိုရင်ဆရာတို့ဒီဖွံ့ဖြိုးဆဲနိုင်ငံတွေမှာမူဝါဒတွေမအောင်မြင်ရခြင်းကိုလည်းပြန်ကြည့်မယ်ဆိုလို့ရှိရင်အကောင့်ထဲပေါ်တဲ့နေရာမှာပါဖြစ်လို့ရတယ်ဆိုတော့အကောင့်ထဲပေါ်တဲ့လုပ်ငန်းစဉ်ကိုယ်တိုင်ကို strategic management ဟုတ်ကဲ့အဲ့လိုမှဟိုကလုံးမှာဒီတိုင်းမဲ့ထင်တာမူဝါဒချမှတ်တဲ့လူတွေကအရင်တော့သတ်မှတ်ခဲ့တာဘူးလဲဆိုတော့ချလိုက်ပြီးပြီးသွားမှာပဲဒီတိုင်း automatic ဖြစ်သွားမှာအဲ့လိုမဟုတ်ဘူးအဲ့တော့ဒီ implementation account ထဲပေါ်တဲ့လုပ်ငန်းစဉ်ကြီးမှာကခုနပြောတဲ့အားနည်းနေဆိုအားရှိလောက်ဘလို့ဟုတ်ဘလို့လုပ်လဲဘယ်နေရာတွေမှာလုပ်နေမလဲဟုတ်ဆိုတော့အဲ့ဒါကို manage လုပ်လို့ရတယ်ရှိရဌာနတိုင်းကရှိတဲ့လူတွေကိုခေါ်သွင်းမှုလုပ်တယ်နောက်တစ်ခုကဆရာတို့ခုနောက်ပိုင်းမှာပါပြောလာလဲဆိုတော့ network governance ဟုတ် network governance collaborative governance ပူးပေါင်းပြီးတော့လုပ်မယ်အဲ့တော့အဖွဲ့ဒီဘီရိုကရေစီရန်တရားတစ်ခုတည်းကလှုပ်လို့ဒီ policy ကိုအကောင့်ထဲပေါ်တဲ့အခါမှာမနိုင်ဘူးဆိုဆရာတို့ကလုပ်မလဲရက်ဖက်ဖွဲ့စည်းရေးမျိုးတွေ community ကိုနော်ရက်ရွာဖွဲ့စည်းတွေတကယ်အောက်ခြေမှာပူးပေါင်းပြီးတော့လှုပ်လို့ရတဲ့ဟာကြီးအဲ့လိုမျိုးလှုပ်သွားမယ်ဆိုရင်
မလုံးမပူပြီးအောင်ပြောပဲပေါ့နော်ဆရာခုနပြောတဲ့ collaborative governance ကိုကျွန်တော်ပါသွားမြင်တယ်ဆိုတော့ကျွန်တော်တို့ဟိုဟိုလမ်းဒီဘက်တွေတော့တော့လမ်းဒီဘက်မှာမြင်တယ်မြင်တော့ပါပြင်ဆိုတော့ဥမာစီပင်ကဒီမြောင်းဆယ်ပြီးတော့ကျတော့ဆယ်မြောင်းကဟိုဆယ်မြောင်းတို့ဟိုဆောက်လုပ်ရေးတို့ကလမ်းဖောက်တယ်ပြီးတော့တရက်စစ်ကတက်တိုင်ဆိုင်တယ်ဆပ်စဖြစ်အောင်နော်အဲ့လိုမျိုးလုပ်ငန်းစဉ်တွေမှာဟိုကကျွန်တော်တို့ကဟိုတယောက်နဲ့တယောက်အချိန်ဆက်မမီပဲနဲ့ဥမာဒီနေရာကိုပြန်တူးတယ်ပြန်ဖော်တယ်အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်လမ်းဒီမှာအများကြီးတွေ့ရတော့ဒါဟာဒီမြန်မာပြည်ရဲ့လက်ရှိအခြေအနေမှာမြေပြင်မှာကိုတွေ့နေရတဲ့ကိစ္စလို့ကျွန်တော်ထင်တယ်ဟုတ်ဆရာ誒အဲ့တော့အခုဆရာဒီမြန်မာပြည်ရဲ့ဝင်ကြီးဌာနတွေပေါ့အဲ့လိုမျိုးဟိုဒီအမျိုးအစားတွေတော်တော်များရှိတယ်ပြီးတော့ကျွန်တော်ဝင်ကြီးဌာနတွေအေးခွဲခြားထားတယ်ပိုင်းခြားထားတဲ့ပုံမှာဆရာအမြင်ကိုတုံ့သက်ပြေးစေချင်ပါတယ်ဆရာဝင်ကြီးဌာနဝင်ကြီးဌာနဆိုတော့သူကလည်းသူရဲ့သူရဲ့ဟုတ်ကဲ့လည်းရှိနေပါဘောနော်ဟုတ်ကဲ့ရှိနေမယ်ဒါမလို့ဆရာမြင်တာဟောပါလဲဆိုတော့ပေါင်းဆက်ညီနိုင်ဘောခုနပြောကြတယ်ပုံကျဒီအောက်မှာလည်းနမူနာလေးရှိတယ်ဘောပေါင်းဆက်ညီနိုင်မှာတော့အားအင်မတန်နည်းတယ်လို့နော်အားလုံးကဒါအစဉ်အဆက်ပဲဘောနော်အစိုးရဆက်ဆက်ပြောကြတာပေါ့เนาะဆက်အဲ့ဒါဘာကြောင့်လဲဘာကြောင့်ဖြစ်မဲ့ထင်လဲဘာကြောင့်လဲဆိုတော့ဝင်းကြီးဌာနတွေအားလုံးကပြောလဲစိုက်လုံပေါ့เนาะစိုက်လို့ဆိုတော့သူရဲ့ခံသူကန္နာလေးမှာပဲသူကဟိုဟာလုံနေတယ်ဟာမျိုးပေါ့เนาะအလေးချက်ကလည်းဒီလိုပူပေါင်းလုပ်တယ်ဆိုတော့အလေးချက်ကလည်းမရှိဘူးပေါ့เนาะဒါကငါရဲ့ဟိုဟာပဲငါရဲ့နေငါလုံပဲငါနေငါလုံပဲလာပြီးတော့မကြော်နဲ့ပေါ့เนาะအစိုးရတရက် whole of government ကိုမမြင်ဘူးဟုတ်เนาะhole of government ဒါကတော့ဒါအတူတူပဲအကုန်လုံးတစ်ခုတည်းပဲဒါအကုန်လုံးကပေါင်းပြီးတော့အဲ့ဒါကိုတော့ဆရာထင်တယ်အကုန်လုံးဒါဟိုဟာလုပ်ပြရမယ်ဟုတ်ကဲ့ပူပေါင်းညှိနှိုင်းပေါ့အခုလည်းလုပ်နေတာကိုသူဟိုဟာတွေ့ရတယ်ပေါ့နော်သူများနိုင်ငံတွေမှာတချို့နိုင်ငံတွေမှာဆိုမှစီဟိုဟာပဏာယဝန်ကြီးဌာန Ministry of Finance အဓိကဟိုဟာကိုင်တယ် Plan ဒီမှာဆိုလဲ Ministry of Planning and Finance အဲ့လိုပေါ့ Coordination Body Coordinationunit တွေတော့ဖွဲ့တော့ဖွဲ့နေတယ်ပေါ့เนาะဖွဲ့တော့ဖွဲ့နေအခုဟိုစင်စက်ကျွန်တော်တို့အလုပ်ဖြစ်တယ်အသိမတွေ့အခုကွယ်ကွယ်လူလက်ကြီးကွယ်ဟိုဟာကတော့တိတ်ပြီးတော့ဟိုမဖြစ်ဘူးပေါ့ဒါကဟိုအနေနဲ့ဆိုင်မယ်ထင်တယ်ဟုတ်လို့ခေါမလဲချစ်ချင်း mindset တွေကိုပြောင်းဖို့ ਆ လေဟုတ်ကဲ့ခက်နေရထင်တယ်ဟုတ်เนาะခက်နေကြတယ်ပေါ့เนาะဒါကြောင့်လဲဟိုဆရာတို့ public policy လို့ပေါ့မှာလဲတင်တာ negotiation လို့ဟုတ်ကဲ့တော့တင်ကြရလေဟုတ်ကဲ့တော့ဒါတာဒီဒီအစိုးရဌာနတွေဝန်ကြီးဌာနတွေတခုနဲ့တခုကိုယ်ဝန်ကြီးဌာနမှာဌာနတခုနဲ့ဘူးအဲ့ဒီအတွင်းမှာဟိုကတခါလေကြာအပေးယူလုပ်ရမယ်ဟာတွေလည်းအများကြီးဟုတ်တယ်တမကူလှုပ်လာအောင်တွေ့ရတယ်ဘာတွေလှုပ်လာကြလဲဆိုတော့မှအခု decentralization လုပ်မယ်ဆိုလို့ရှိရင်အောက်ကတိုင်းဒေသကြီးစိုးရအောင်ပြည်တော်စုဝန်ကြီးဌာနနေပြီးတော့ရန်ကုန်တိုင်းမှာဆိုရင်သူတို့ပိုင်တဲ့မြေတွေကိုလွှဲပေးတဲ့ဟာဟုတ်ကဲ့အဲ့အဲ့ဒါမျိုးတွေတော့တစုံတစရတော့တွေ့နေရတွေ့နေရစပြီးတော့အဲ့လိုမျိုးပေါ့နော်ဘာပြောသူမပေးအရင်တော့ဒါတော်တော်လေးခက်တော်တော်ခက်တယ်ဟိုတချို့ ਆ လေးကပါလဲဆိုတော့တဒါကမြေထားပိုင်းနေဟုတ်ကဲ့သူသူဆောက်ရတယ်နော်တွေ့ရမှာလမ်းမအဲ့လမ်းပေါက်တဲ့အခါမှာအဲ့လမ်းကိုပြုပြင်တဲ့အခါမှာစီပင်သားကပါလို့တာလဲဆိုအဲ့တဒါကြရင်ချက်လာပြီခဲ့သူလည်းမဆိုင်သူတို့လို့လည်းမရဘူးကျွန်တော်တွေ့ရတယ်ဟုတ်တယ်နော်အဲ့လိုဟာမျိုးအဲ့ကိစ္စကြီးရှိနေကြတယ်ပေါ့နော်အဲ့တော့ဟုတ်ကဲ့ပေါ့ဆက်ကြီးညီနိုင်နေရတော့တော်တော်ဟိုလောလေ့ကျင့်ယူအောင်လဲဆိုလေ့ကျင့်နော်လေ့ကျင့်လဲယူအောင်မယ်အပေါ်ကလည်းအဲ့ဒါကိုစစ်ကိုကတခုစောင့်ကြည့်ပြီးတော့ပေါက်ဆက်ပေါ်ပါပြောအစိုးရဖွဲ့ရုံဝင်ကြီးဌာနတို့ဒါရီယာပေါက်ဆက်ပို့ပေါ့နော်ဒီအစိုးရဖွဲ့ရုံဝင်ကြီးဌာနဆိုရင်ပြည်နယ်နဲ့တိုင်းအစိုးရတွေကိုပေါက်ဆက်ကြမယ်ဒီဘက်ကလည်းသမရာယုံကလည်းဝင်ကြီးဌာနတွေကိုကင်မယ်အဲဒီပေါက်ဆက်ညီတိုင်းကြီးတွေပေါ့နော်ဟုတ်ကဲ့ဆရာအခုနိုင်ငံတော်ရဲ့အခွင့်အာဏာနဲ့ပတ်သက်ပြီးကျွန်တော်မေးချင်ပါတယ်အဲ့ဒီနိုင်ငံတော်ရဲ့အခွင့်အာဏာဆိုတာတော့ကျွန်တော်ထင်တယ်ဒီဘျူရိုကရေစီနဲ့ဆက်ဆက်နေမယ်လို့ထင်တယ်ဥပမာဟိုအရင်တော့ကဒီမဆလာခင်မှာဆိုရင်ဒါတည်တာတယ်တော်တော်များများနိုင်ငံတော်ရဲ့အခွင့်အာဏာကြီးတယ်နေရာတော်တော်များဟိုနိုင်ငံတော်ရဲ့အခွင့်အာဏာကြီးတဲ့ခါမှာဘျူရိုကရေစီရဲ့အခွင့်အာဏာလည်းတိုက်ကြီးသွားတယ်ပေါ့နော်အဲ့တော့ဟိုဒီမိုကရေစီကိုသွားဖို့အတွက်ဆိုရင်ကျွန်တော်တို့ဟာနိုင်ငံတော်ရဲ့အခွင့်အာဏာကိုရှော့မယ်ရှော့ပြီးတော့ကျွန်တော်တို့ဟာဟိုပေါ့နော်ဒီပြည်သူအခွင့်အာဏာပေါ့ဟိုခုစီးပွားရေးမှာဆိုလဲ privatization တွေ private အခွင့်အခွင့်အာဏာတွေပို့ပြီးပေးရမယ်လို့ကျွန်တော်တို့ဖတ်ရတယ်ပေါ့နော်အဲ့လိုအတွက်ဆိုရင်နိုင်ငံတော်ရဲ့အခွင့်အာဏာကိုရှော့ချပြီးတော့ပြည်သူတွေရဲ့ကံကံလာပြော private sector တွေကိုပို့ပြီးအကောင့်အောင်လုပ်ဖို့အတွက်ဆိုရင်ဘာတွေလိုတယ်လဲဘာတွေလုပ်ရမလဲဆိုတော့ဆရာပြောပြပေးသေးတယ်ဆရာ။ဟုတ်။တော့ဆရာအနေနဲ့အောင်နိုင်ငံတော်ရဲ့ခန်းကဏ္ဍကိုရှော့ချရမယ်ဆိုတော့သိပြောဟုတ်ကဲ့။လက်မခံခြင်းဘူး။ဟုတ်ကဲ့။ဆရာတော့ဘာပဲဘာသွားစီခြင်းလဲဆိုတော့ strong state strong เนาะ strong business strong society ဟုတ်ကဲ့
government ကလည်းဒီ state ကလည်း strong ဖြစ်ရမယ် society ကလည်း strong ဖြစ်ရမယ်เนาะအဲ့လိုမျိုးဝင်စဟိုဟာမြင်တာပေါ့เนาะဒါပေမဲ့တစ်ခုရှိရပါလဲဆိုတော့ state ဆိုတဲ့ကိုယ်တိုင်ကလည်း bureaucracy ပဲဖြစ်ဖြစ်ပေါ့ state ဆိုတာက society ထဲမှာလူ့ဖွဲ့စည်းထဲမှာ embed ဖြစ်နေတယ်ဟုတ်လူ့ဖွဲ့စည်းထဲကနေပေါက်ပွားလာတဲ့ဟာပဲဖြစ်နေတာပဲဟုတ်တယ်မလားဟုတ်ဒါအဲ့တော့ society ကလည်း society ကလည်းအားကောင်းမှာဖြစ်ပေါ့ society အားကောင်းမှာ state ကလည်းအဲ့ဆိုဆိုဆိုင်တီဝီဖြစ်အောင်အားနည်းအောင်လုပ်ထားပြီးငါပဲအားရှိမယ်ဆိုလို့ရှိရင်တကယ်တော့ကြည်ရှိမှာဟုတ်ကဲ့ state ကလည်း strong ဖြစ်နေဟုတ်ကဲ့နော် state ကလည်းဆို state ကိုအားနည်းထားမယ်ဆိုလို့ရှိရင်ဆိုဆိုင်တီဟာဆိုဆိုင်တီရဲ့အားကောင်းလာဖို့အားကောင်းမှာမထင်ဘူးဘာလို့လဲဆိုတော့အပေါ်ကဆိုဆိုင်တီက state ကိုဘာလို့လဲဆိုတော့အင်မအင်ညာမညာအင်ညာမညာဘာလို့ government is to govern ဟုတ်ကဲ့ဟုတ်တယ်ဗျ government is to govern government ဆိုတာအစိုးရဆိုတာလေ govern လုပ်ရမယ်သူကလည်းအုပ်ချုပ်ဖို့အုပ်ချုပ်ဖို့ပဲရှေ့ဆောင်လမ်းမြပါလုပ်ပြရမယ် lead လုပ်ရမယ်ဟုတ်ဟုတ်အဲ့တော့သူအားနည်းနေလို့လေသူကသူ့ကိုပြော့အောင်လုပ်မယ်လို့မရအဲ့တော့နှစ်ခုစလုံးဟိုအားကောင်းဖို့အားကောင်းဖို့တော့နော်အားကောင်းဖို့ကအရေးကြီးတယ်လို့မြင်တယ်အဲ့တော့ site ဆိုလျှော့မလားဗောနော် privatization နေအဲ့ဒါဒီဟိုနိုင်ငံကောင်းဆောင်နေရာတိကျစနစ်စနစ်ကြစဉ်းစားမယ်ဗောနော်ဒီခေတ်မှာအရင်တော့ဟုတ်တယ် Reagan တို့နော် Reagan တို့ဒီတက်ချာတို့က government is a problem လို့ပြောတာ Reaganomics ဟာ Reagan တို့နော် Reaganomics တက်ချာတို့ Thatcherism တို့ဆိုပြီးသူတို့လုပ်ခဲ့တဲ့ဟာတွေအခုအနည်း20 30မှာပြဿနာကြီးဖြစ်လာပြီလို့ဟမ်သူတို့အဲ့လိုမျိုးသူတို့တော့မှဒါပြန်ပြီးတော့သူတို့ကြောင့် neo liberalism ပေါ့နော် strong လောက small government ပေါ့ပေါ့အကုန်လုံး privatize ဒါရီယာတကယ်တော့မမှန်ဘူးလို့နော်ပြောကြတယ်အဲ့တော့ဘာလဲဆိုတော့နောက်ဘက်မှာဒီအထူးသဖြင့်ပေါ့ပြောကြတာเสียพุ่มยูเซ่နိုင်ငံတွေတက strong state လို့လဲเนาะ state ရဲ့เนาะခုအောင်မြင်သွားတဲ့နိုင်ငံတွေဖွံ့ဖြိုးသွားတဲ့နိုင်ငံတွေဟာနိုင်ငံတော်ရဲ့ဥဆောင်တယ်เนาะတချို့ကတော့ဒါလက်ခံလားလက်မခံတော့မသိဘူးဟုတ်ဒီပညာရှင်တွေကြားထဲမှာလည်းသဘောထားခွဲလွဲရရှိနိုင်တယ်တချို့က state ကဘာမှမလုပ်နဲ့ minimalist ပေါ့ minimalist ပေါ့သူတို့ခေါ်เนาะ minimalist ဆိုတာလည်းသူတို့ရှိကြတယ်ဒါမှမဟုတ်ဆရာထင်တယ် state ကเนาะဆရာကတော့ဟိုပေါ့ state ကို check and balance out လို့လို့တယ်ဟုတ်အထူးသဖြင့်ဆရာဦးနိုင်ငံမှာလို့ဒါကြောင့်ဆရာတရုတ် model ကိုဟောတရုတ်လို authority ကသွားလို့လည်းမရဘူးလို့ဆရာပြောတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့ဆရာဦးရဲ့တမိုင်းကြောင့်ဒါနိုင်ငံကြီးကခုတမိုင်းကြောင့်လည်းသူကိုရှိဟုတ်ကဲ့ state ကိုအကန့်အသတ်မထားဘူးဆိုလို့ရှိရင် state ကလုတ်ချင်တာလုတ်ဖို့များတယ်ဘာလို့လဲဆိုတော့ဟိုကတမိုင်းကလည်းရှိတယ် dominance လုပ်အချင်းနေရာလည်းရှိနေခဲ့တယ်ဟုတ်ကဲ့အဲ့တော့သူ့ကိုဘာလို့ရမလဲဆိုတော့ဒီအစိုးရအဖွဲ့ဆိုတော့လေလွတ်တော်လို့ပါဘာလို့ပြန်ထိန်ဖို့ပြန်ကိုထိန်တော့မှာတဆရာဘူးเนาะဒီဟိုဟာဖြစ်တဲ့ကောင်းတဲ့ဟာတွေရလာမယ်သို့တော်ညာလည်းပဲဒီ state ကဥဆောင်အောင်ပဲ state ကိုသိလို့မရဘူးเนาะဘာလို့အထူးသဖြင့်ကိုဆရာတို့စီဒီဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုเนาะ state ရဲ့အခန့်ခန့်ကအင်မတန်အရေးကြီးတယ်ဘူးเนาะဆရာတို့မှာဘာလို့လဲဆိုဆရာတို့မှာခုနပြောတယ် market ကိုဟိုဟာလုပ်အောင်ဦးစားပေးအောင် market ကပဲပါဟဲ့မြန်မာလေတကယ် market ဆိုတာရှိပြီလားဟုတ်မရှိသေးဘူး market ကိုဘယ်သူကလုပ်အောင်မှာလဲဆိုတော့ state က market building ဟဲ့ဆိုတော့ market building ပါလို့အောင်တော့သူခံစားတာ society building ကို तू ကလုပ်အောင်ဟုတ်ကဲ့တော့ဆရာကအလိုပဲဟုတ်ဆရာဒါကတော့နောက်ဆုံးမေးခွန်းပါနောက်ဆုံးမေးခွန်းဆိုကျွန်တော်တို့ဒီအတိတ်မှာကဥပိုသခင်အကွဲပြေးဆိုရှိရယ်ဥဆိုတာတော့ကျွန်တော်ဘျူရိုကရေစီဘျူရိုကရက်တွေပေါ့နော်အဲ့လိုပဲဟိုသခင်တွေကတော့နိုင်ငံရေးတမားတွေပြီးတော့ဘိုးဆိုတော့စစ်သားတွေပါအဲ့တော့အခုလဲဒီလိုအကွဲပြဲမျိုးကဒါကအရင်ကတော့မဆိုးပြီနဲ့ကြုံသိန်းတော့ကြုံနေတဲ့အနေအထားမျိုးမှာရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ကအခုမေးချင်တဲ့မေးခွန်းကပြည်သူရေးရမူဝါဒတွေဖွင့်ပြိုးတဲ့နိုင်ငံတကာနိုင်ငံကိုဖြစ်ဖို့အတွက်ဆိုရင်မြန်မာပြည်ဟာပေါ့ဘယ်လိုနိုင်ငံရေးအခင်းချင်းမျိုးဘယ်လိုမျိုးနိုင်ငံရေး ground မျိုးရှိဖို့လိုတယ်လဲအဲ့ဒါကြောင့်မှဒီလိုမူဝါဒတွေပို့ပြီးအကောင့်တွေပေါ်တဲ့အခါမှာအခြေဆက်ရှိရှိပြတ်ဖို့ယုံကြည်မှုရှိရှိနဲ့အကောင့်တွေပေါ်နိုင်မယ်လို့ယူဆတယ်လေအဲ့တော့နိုင်ငံရေးအခင်းချင်းပေါ့အဲ့ဒါတစ်ချက်ကိုဆရာနောက်ဆုံးမေးခွန်းနဲ့ဖြည့်ပေးစေချင်ပါတယ်ဆရာအဲ့တော့ဘူးဘူးကပါလဲဆိုဒီမိုကရေစီနိုင်ငံတွေကိုယ်တိုင်ကဘာဖြစ်နေလဲဆိုတော့သူတို့ရဲ့နိုင်ငံရေးဟာအင်မတန်မှောက်ကိုနော်နိုင်ငံရေးအကွဲပြေးတွေသူတို့နိုင်ငံဟုတ်ဖြစ်နေကြအားလုံးဟုတ်တယ်အတိပဲနော်ထရမ့်လိုလူမျိုးနော်အမေရိကတကယ် liberal world order ရဲ့ခေါင်းဆောင်နိုင်ငံမှာထရမ့်ဟိုကတက်လာတယ်အာဏာရလာကြတယ်ဒုံမှာအခုဆိုရင်အရင်တုန်းကဘာပဲပြောပြောသဘောတရားချင်းမတူဘူးဆိုပေမဲ့လို့နော်သူတို့နိုင်ငံရဲ့ရေရှည်ကောင်းကျိုးအတွက်ဆိုရင် democratic or republican ဟော
ပေါင်းနိုင်ကြတယ်ပေါင်းပြီးတော့လုပ်ကြတယ်အခုဆိုရင်သူတို့နှစ်ဖွဲ့ရလေအစုံကို polarize ပေါ့နော်ဟုတ်ကဲ့ရောက်ကြတယ်သူအဲ့တော့ liberal democracy democracy နိုင်ငံတွေကအချက်တည်းနဲ့ကြုံကြုံနေရတယ်เนาะဒါကြောင့်အင်မတန်မဟုတ်ဒီဟိုဖြစ်တဲ့ဟာလေးဆိုးဆိုးဝါးဝါးအခြေအနေဥရောပမှာဆိုလဲเนาะဒါဟိုကြုံပြီးကြုံပြေးရတယ်အဲ့ဒါဘာကြောင့်လဲဆိုတော့ခုနပြောလေเนาะမညီမျှဘူးအားနည်းတဲ့လူတစုကပို့ပြီးတော့အားနည်းသွားတဲ့ပုံစံမျိုးဘေးကိုဖယ်ချင်းချင်းခံရတော့နိုင်ငံတစ်နိုင်ငံမှာနောက်တစ်ခုကဒီဟာကိုယ့်ရဲ့ကံကြမ္မာကိုကိုဖန်တီးလို့မရဘူးလို့အဲ့ဒီလူတွေကမြင်လာတဲ့အတွက်တော့သူတို့ကသူများသူတို့ open ဖြစ်ပါတယ်တော့ဒီလောက်ပွင့်လင်းမာတယ်ဆိုတော့လူအဖွဲ့စည်းတွေမှာကိုဒီဟာတွေတခြားနိုင်ငံသားတွေကိုတခြားဘာသာဝင်တွေပေါ်မှာနော်အမြင်နေနော်ဟိုဟာဖြစ်ကြမကြည်လင်တဲ့အမြင်နေရှိတာခွဲကြဆက်ဆံတာတွေဒါတွေကဘာလို့လဲဆိုဆရာအမြင်ရတော့စီးပွားရေးမှာလဲစီးပွားရေးမလုံခြုံမှုကနေစတင်လာတယ်ထင်တယ်ဟုတ်တော့သူတို့ဒီပြဿနာတွေဟိုဟာဖြစ်လာကြတယ်မညီမျှမှုပြဿနာခင်မညီမျှမှုကအရန်ကိုဆိုးလို့ပါတယ်နော်ဆိုးလို့လည်းလက်ခလုံးလည်းမဲ့ပြဿနာတွေဖြစ်လာတယ်ဥရောပမှာဆိုလို့ရှိရင်အဲ့တော့ဘာလို့အဲ့တော့အောင်မြင်တဲ့နိုင်ငံလိုက်ကြည့်မယ်နော်တည်တည်ငြိမ်ငြိမ်နဲ့ဖြစ်နေတဲ့နိုင်ငံတွေကတော့ဘယ်နိုင်ငံတွေရှိတယ်လဲဆိုတော့ဒီမှာပြန်ကြည့်မယ်ဆိုစကန်ဒီနေဗီးယားနိုင်ငံတွေပေါ့တွေ့ရတယ်ဘာလို့လဲအဲ့ဒီနိုင်ငံတွေကဆိုရှယ်ဒီမိုကရေစီကျင့်သုံးတယ်ဟုတ်ခုတည်းထိသူတို့ကဘလို့ပဲပြောပြောသူကငါတို့နိုင်ငံတွေမှာဘယ်နိုင်ငံသားကိုမှငါတို့နောက်ချံမထားဘူးဆိုတော့ဟုတ်ကဲ့နော် social welfare တိတ်ကောင်းတယ် social welfare ကောင်းတယ်ဒီ welfare state ကိုသူတို့တည်ဆောက်ထားလို့လေနိုင်ငံသားတွေအားလုံးကချိန်နဲ့လက်ခံတယ်ဟုတ်ကဲ့အဲ့ဒါမှဘာလို့လဲဆိုသူတို့က tax တွေအများကြီးသူတို့ tax တွေပေးရမယ်တယောက်နဲ့တယောက်အဲ့တော့ငါတို့လည်းသူတို့နော်ဟိုဟာဖြစ်နိုင်တယ်အားနည်းသွားတဲ့လူဖြစ်နိုင်တယ်အဲ့လူကြရင်ဒါနိုင်ငံတော်ကပြန်ဟုတ်ပါပြီ။ငါတို့ဆောင်ရှောက်မယ်။ဟုတ်တယ်။အဲ့လိုဖြစ်ဖို့အတွက်ကိုဆိုတော့ညှတာလေ။တို့တို့ရှိမှတော့ပြီးတော့ဟို labor ပေါ့နော်။ဟုတ်ကဲ့။ labor ကိုပဲကြည့်မယ်ဆိုရင်တို့က active labor policy လို့ခေါ်တယ်။ဟုတ်။ဒီ labor တွေကိုဘယ်လိုမှတော့ဒီ welfare အားလုံးရဲ့လူအားလုံးရဲ့နိုင်ငံသားအားလုံးရဲ့အကျိုးစီးပွားကိုကြည့်တဲ့အဆိုအရဆိုအားလုံးကတော့အများစုကစုပ်ပြတ်နေမယ်ဆိုလို့ရှိရင်နိုင်ငံတော်ကဘယ်လိုမှကြည့်နိုင်မှာမဟုတ်ဘူး။ဟုတ်တယ်။တို့က tax payer ပါဖြစ်နေရမယ်။များနေရမယ်။taxpayer များဖို့ဆိုရင်အလုံးလုံးတဲ့လူကပါဖြစ်ရမှာများများမယ်အလုံးလုံးတဲ့သူများဖို့တော့ပါလဲဆိုတော့သူကဘသူ့မှာအလုံးမလုံးဖြစ်တဲ့အမျိုးသမီးတွေပါရှိတော့သူတို့ရဲ့အမျိုးသမီးတွေအလုံးလုံးတဲ့ရာဂိုင်တော့အများစုကလည်းဒီစကန်ဒီနေဗီယန်ကန်ထရီပဲဟုတ်ကဲ့ဂျပန်တော်မှဂျပန်တော်မှခုမှများမြင့်မှုစူးစမ်းဂျပန်ဆိုရင်လည်းအဲ့ပြဿနာဟုတ်တယ်ရှိရှိစကန်ဒီနေဗီယန်နေရာအများများတယ်ဘာလို့လဲဆိုတော့သူတို့အလုံးလုံးတော့မှကြည့်စရာလည်းမလိုဘူးဖြစ်မယ်အခွန်လည်းသူတို့ကအဲ့လိုမျိုးမဖြစ်ဖို့အတွက်ကိုပညာမတတ်လေရတယ်မင်းကဘယ်ရှင်ကြောင်းပြန်တဲ့ချင်လဲကြောင်းပြန်တဲ့ချင်ရတယ်အဲ့ဒီအချိန်မှာသူတို့ကဟိုကလုတ်ထားမယ်ထောက်ပံ့ထားမယ်ဒီလောက်ကနေပြီးတော့ကွန်ပျူတာမတတ်ဘူးကွန်ပျူတာသင်ပေးမယ်လုတ်ပြုတ်သွားရဲ့လုတ်ပြုတ်သွားရဲ့လူမှအလုပ်ကိုပေးထားပြီးတော့နောက်တစ်ခါပြန်ပြီးတော့နော် retraining တွေလုပ်တယ်ပြန်ပြီးတော့နော် reeducation တွေလုပ်တယ်ဒီလို active labor ပေါ့နော်သူတို့ဟိုကလုတ်တယ် policy ချမှတ်ပြီးတော့လုတ်တဲ့အတွက်သူတို့ဟိုက harmonious ဖြစ်တယ်ပေါ့အဲ့တော့ဆရာတို့တခုတော့ထိန်းကြီးဘူးလို့ပါဘယ်စနစ်ပဲဖြစ်ဖြစ်ဆရာတို့ဒီဆင်းရဲချမ်းသာကွာဟလာမယ်ဆိုရင် gap အရင်မကြည့်အောင်လုပ်မကြည့်အောင် gap မကြည့်အောင်အဲ့လိုအခင်းချင်းမှာတော့အဲ့လိုအခင်းချင်းရမှာအခုဆိုရင်တို့နိုင်ငံတွေကတည်ငြိမ်မှုရှိရပါတော့ရာဇဝတ်မှုတွေပါတွေကအ ਨੇ ဆုံးနိုင်ငံတွေဖြစ်တယ်ပြောကြတယ်ပေါ့ဟုတ်အဲ့တော့ဆရာကျွန်တော်မူဝါဒရေးရဆွေးနွေးကန်အစီအစဉ်ကိုဒီဟိုကတော့ဒုတိယပိုင်းမှာဒီပိုင်းနားကျင်ပါတယ်တတိယပိုင်းမှာဆွေးနွေးကျင်တာကတော့ဆရာဒီပြည်သူရေးရမူဝါဒတွေမှာပြည်သူတွေရဲ့ပါဝင်မှုအခန်းကဏ္ဍဟိုဘလောက်အရေးကြီးတယ်ဆိုတဲ့ကိစ္စကိုဆက်လက်ပြီးဆွေးနွေးစီမှာဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့